အားလုံးပဲမင်္ဂလာပါ MY နေ့ပြန်နေဆိုလိုက်ပါတယ်မတွေ့ရအရင်အရင်ကြာသွားပြီဆိုတော့ကျွန်တော်ဒီနေ့ပြောပြချင်တဲ့အကြောင်းက Facebook Post ကဝတ်တွေမိသွားရင်ဘယ်လိုပြောင်းလဲဆိုတာကျွန်တော်ပြောပြပါမယ်ကျွန်တော်ဒီနေ့မှာမြန်မာစာအုပ်တရားခိုင်နှုန်းအတုံးပြူတော်မှာပါညာမြန်မာစာအုပ်ပဲအတုံးပြူတော်မှာပါအဲ့ဆိုရင်ကျွန်တော်တို့ဖုန်း language တဲ့မှာမြန်မာစာပြောင်းထားဖို့လိုအပ်ပါတယ်အရင်ဆုံးကျွန်တော်တို့ဘယ်ကိုတွောင်းမလဲဆို Facebook App ကိုတွားလိုက်ပါမယ် Facebook ဒီ app ကိုတွားပြီးပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် Facebook account တစ်ခုကိုဝင်ကြည့်လိုက်မယ်ဝင်ကြည့်လိုက်တဲ့အချိန်မှာဘာညာတာတကာပေါ့ကွာဖုန်းနံပါတ်တစ်ခုနဲ့ဝင်ကြည့်လိုက်တဲ့အချိန်မှာကျွန်တော်စကဝတ်နဲ့ဝင်လိုက်တယ်လုံးဝဝင်နေလေလို့သူပြောတယ်ဒါပေမဲ့ account ကaccount မရှိဘူးလို့သူပြောတယ်ဒီဥစ္စာကဒီ account ရှိတယ်ဆိုရင်ရောစကောအမိတယ်ဆိုရင်ရောဘလို့နေမှာလဲပြင်းပါလေဒီမှာစကောဘဝအမိနေပါမိနေလားတဲ့သူမိနေဟုတ်ပြီကျွန်တော်စကောဘဝမိနေတယ်မိနေတဲ့အချိန်မှာကျွန်တော်တို့ကဘာနဲ့ဖွင့်ထားတာကို Facebook ကောင်ဘာနဲ့ဖွင့်ထားတာလဲဆိုတာတီးဖို့အရေးကြီးတယ်အဲ့ဆိုရင်ကျွန်တော်တို့ဖုန်းနံပါတ်နဲ့ဖွင့်ထားရင်ကျွန်တော်တို့ဖွင့်ထားတဲ့အကောင့်လိုက်ချလိုက်အောင်ဖုန်းနံပါတ်ရိုက်ထည့်တော့လိုက်ချလိုက်မယ်ရိုက်ချပြီးပြီဆိုရင်ကျွန်တော်တို့ကဒီမှာတွေ့တယ်ဒီကျွန်တော်ဝင်လို့မရတဲ့ဥစ္စာကိုကျွန်တော်တို့ပြောင်းမယ်အကောင့်ပြောင်းမယ်ဆိုတော့ဒီမှာစာတိုစနစ်မှာတဆင့်အတည်ပြုရန်ကိုသူတွားတယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာစိုက်ရန်ကိုဒီ login ဝင်ရတဲ့စကားဝတ်ထည့်တွင်းလိုက်ပါဆိုတော့ကျွန်တော်စမ်းကြည့်အောင်ကျွန်တော်စကားဝတ်ကိုမှတ်မိလားမမှတ်မိလားဆိုတာဝင်ကြည့်တယ်တင်ထည့်တွင်းတော့စကားဝတ်မမှန်ကမှာကြီးစုရေးထက်မှန်စူးစားပါအဲ့ဆိုရင်စကားဝတ်မိနေပါတလားဟိုပြန်သွားလိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီအကောင့်ကိုကျွန်တော်ရှာကြည့်မယ်ကျွန်တော်အကောင့်ကိုဖွင့်ထားတဲ့ဖုန်းနံပါတ်နဲ့ရှာပြီးပြီဆိုရင်ကျွန်တော်ဒီမှာဒီအကောင့်ကိုကျွန်တော်ပြောင်းမယ်ပြောင်းမယ်ဆိုတော့စာတို့စနစ်မှာတနေ့အတည်ပြုရန်စက်ရံကိုကျွန်တော်နှိပ်လိုက်တယ်တင့်မိုဘိုင်းဖုန်းနံပါတ်ထဲမှာ6လုံးပတ်ရတဲ့ကုတ်ကိုတစ်ခုကိုကျွန်တော်တို့ပို့ထားပါတယ်တင့်စကဝတ်ကိုပြန်တက်မဲ့ e ကုတ်ကိုဖြည့်သွင်းပေးပါသူကဘာပို့မလဲဆိုရင်စကဝတ်ဒီကုတ်6ကုတ်6လုံးကျွန်တော်တို့ပို့လိုက်ပါတယ် Facebook နဲ့ကျွန်တော်တို့ဖုန်းထဲကို message ထဲကိုဝင်လိုက်ပါတယ်ဝင်ပို့လာပါလေဒီ6လုံးကိုတပါးတူမပေးဖို့အရန်ရေးကြည့်ပါတယ်နော်တခြားလူဘယ်သူမှမပေးဖို့လိုအပ်ပါတယ်ဘယ်သူမှမတိဖို့လိုအပ်ပါတယ်ဒီကုတ်6လုံးက password လမ်းပြောင်းတဲ့ကုတ်6လုံးမှာအဲ့ဆိုရင်ကျွန်တော်ကုတ်6လုံးရသွားတယ်သူကအလိုတော့ထည့်ပေးလဲအတွက်သူအဆင်ပြေသွားပါတယ်အဆင်ပြေတော့အကောင့်ဝင်ထားပါတင်းအကောင့်ပွင့်နေတယ်မိသီးနေရဆိုရင်တင်းအကောင့်ကိုထွက်နိုင်ပါလေအခြားမိုဘိုင်းမှာလည်းအကောင့်ထွက်ပေးပါပြောချင်တာတခြားဖုန်းလူတွေတုံးနေရဆိုရင်လည်းဒီရနိုင်လိုက်တာနဲ့အကုန်လုံးထွက်တော့မှာပါဒါကိုစက်ရံကိုကျွန်တော်နှိပ်လိုက်ပါတယ်စကဝတ်အစ်တစ်ကိုရိုက်ထည့်နိုင်ပါပြီတင်ပြောင်းရှင်တဲ့စကဝတ်အစ်တစ်ကိုကျွန်တော်ကတော့ something ထည့်လို့နှိပ်လိုက်ဖို့လိုအပ်ပါတယ်စကဝတ်ကအရန်လုံခြုံဖို့အရန်ရေးကြီးပါတယ်လွယ်နေတဲ့စာစကလုံးဆိုရင်လူတိုင်းသိသွားနိုင်ပါတယ်ပြီးတော့ကိုမမိဖို့လည်းလိုအပ်ပါတယ်ဒီမှာကိန်းကနန်းအခေအပုတ်အရင်မှာကိုအနည်းဆုံး6လုံးထားပေးရပါမယ်ဆက်ရံကိုကျွန်တော်နှိပ်လိုက်ပါမယ်လုံဆောင်နေစေလို့သူပြောပါတယ်တင်းစကွဲကိုအမတ်ရပါသူကမှတ်ထားပေးဖို့သူပြောပါတယ် okay အစရင်ကျွန်တော်တို့ဒီစကဝတ်ပြောင်းတာအောင်မြင်လားမအောင်မြင်လားတင်းလုံးဝင်အချက်လက်များကိုတင်ထားရင်နောက်ကျင်ဝင်ရင်အမြင်ဝင်လို့ရအောင် okay ကျွန်တော်ပေးထားလိုက်တယ်ဒီအရဆိုရင်ဒီမှာသူစကဝတ်ပြောင်းသွားလို့ရပါပြီဒါတော့ဖုန်းနံပါတ်နဲ့ပြောင်းတာပါဒီအီးမေးလ်နဲ့ပြောင်းတဲ့နေရာရှိပါတယ်အီးမေးလ်နေရာလည်းပြောင်းလို့ရပါတယ်အီးမေးလ်နဲ့လည်းကျွန်တော်ပြောင်းပြပါမယ်ဒီဥစ္စာကိုကျွန်တော်ဒီအခြားအကောင့်ဝင်ရသွားလိုက်မယ်စကဝတ်မေးလ်နေရာကိုသွားမယ်ဒီနေ့ပဲအီးမေးလ်နဲ့ရှာလိုက်ရတယ်ဖုန်းနံပါတ်နဲ့ရှာလို့ရပါတယ်ကျွန်တော်ဒီမှာဖုန်းနံပါတ်နဲ့ပဲရှာပြပါမယ်ဒီမှာဆိုရင်ကျွန်တော်ဒီဆိုတော့လူကောင်းဒီမှာ email မှာတစင်းအတည်ပြုမယ်ကိုကျွန်တော်သွားလိုက်ပါမယ် session ကိုကျွန်တော်နှိပ်ပါမယ်အဲ့ဒါတင့် email ထဲရောက်တော့မှာပါဒီစကလုံး6လုံးอ่ะဆိုရင်ကျွန်တော်ဒီမှာကျွန်တော် mail ကိုကျွန်တော်တွားကြည့်ပါမယ်
ရောက်တာလားမရောက်ဘူးလားဒီမှာ Facebook ဒီသူ့အချိန်နဲ့နောက်ဆုံးအချိန်အဲ့ဆိုရင်ဒီ6လုံးကိုကျွန်တော်ထည့်ပေးပါမယ်ကုတ်6လုံးကိုကူးချင်းနှိမ့်လိုက်ပါတယ်နီးပြီးပြီဆိုရင်ကျွန်တော်ဒီမှာကုတ်ထည့်ရန်ကိုကျွန်တော်ထည့်ပေးပါမယ်ဒီကုတ်တွေကိုဘယ်သူမှမပေးဖို့လိုအပ်ပါတယ်အချောဝင်ထားတဲ့အကောင့်တွေကိုကျွန်တော်ထွက်လိုက်ပါမယ်ဒီဥစ္စာကိုလားစကဝါကလောလုံချုံနေဖို့အရေးကြီးပါတယ်ဘယ်သူမှပေးမသိဖို့လည်းအရေးကြီးပါတယ်ဒါဆိုရင်တင်စကဝါပြောင်းလဲနီးတည်သွားပါပြီနောက်ထပ် Facebook အကြောင်းတွေကိုလည်းထပ်တင်ဆက်ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်